ဒါရင်းမြစ်တော့ဗာမနေ့၈နာရီဟို9နာရီကနေပြီးတော့အာယုံဆုံးကပ်ပြီးတဲ့ခါမှာအာအမြင်နေရတဲ့ရင်းမြစ်တော့ကနေလမ်းမြစ်နေရတဲ့တောင်တန်းကြီးပါဗျ바တောင်လေးတော့မတည်ပြမဲ့လို့ခုနလူငယ်တစုပြောသွားတော့များစိမ့်တောင်လို့ပြောတာပါပဲဖေးအတော့ဖူအောင်နော်